မာပြည်ရဲ့တွေးမိတိုင်းအသေးများကြည့်ွယ်ဒီလောက်နဲ့သာကျင်နေပြီးပါငါတို့ဘဝတွေအာနာပါတရားတန်ချက်များနေအနာမချက်သေးတဲ့ငါတို့တိုင်းပြည်မှာတေးသူလဲတေးရှင်သူလဲအပူဝေးများနဲ့ခရီးဆက်လို့နေစာနာပါတောင်းပန်ပါတယ်ထပ်ပြီးဒုက္ခမကြုံ